ခုမြင်ရတာကတော့ပြင်သစ်နိုင်ငံ Paris မြို့ကတိုတယ်ယင်းနံကုမ္ပဏီရဲ့ရုံးချုပ်ရှိမှာမြမအကြီးလှုပ်ရှားသူတွေဆန္ဒပြနေကြတာပါTotal et lui demander d'agir face à la situation. Myanmar ma Total Yinan Company ye Yinan ne tabawa dangwe tu phaw thot lo yi lo ngan ni ha. Lu khwin yin chou phaw mu ri ju lon ne Myanmar sit tat twa a ye ji de win ngwe a yin myet ta khu phit ni bi. Lu khwin yin chou phaw mu ri twa a thauk pan phit ni de twa Myanmar naingan lwin ga Total Company ye lo ngan nwe ko yat sain pi bo taung so ni ja da ba. A khu chain ma Total Company ha Myanmar naingan ga ni a man nge thwat khwa bu a la la shi mi shi ma ti ya de bi me. Myanmar pi tu ri ko a lou kan a khwin lan ne ni pinya a twet chong niပေးနိုင်တဲ့နိုင်ငံတကာကော်ပိုရေးရှင်းလုပ်ငန်းတွေနိုင်ငံသားချင်းနှိမ့်ညံ့မှုအတော်တော်များများကတော့စစ်တပ်ကအာဏာသိမ်းထားတဲ့မြန်မာနိုင်ငံကနေစတင်ထွက်ခွာနေကြပြီးတချို့ကလည်းမကြခင်မှာထွက်ခွာဖို့ပြင်ဆင်နေကြပါပြီ။မြန်မာနိုင်ငံမှာကြီးမားတဲ့ယင်းနှိမ့်ညံ့မှုတွေပြုလုပ်ထားတဲ့မက်ထရိုလက်ကားဖြန့်ချီရေးလုပ်ငန်းဟာမြန်မာနိုင်ငံကလုပ်ငန်းတွေကိုရန်နာတော်မှာဖြစ်တဲ့အကြောင်းစက်တင်ဘာလ1ရက်နေ့ကကြေညာခဲ့ပါတယ်။ဂျာမန်ကုမ္ပဏီတစ်ခုဖြစ်တဲ့ Metro ဟာ Yuma Strategic Holding Company နဲ့ပူးပေါင်းပြီး2019ခုနှစ်ကမှမြန်မာနိုင်ငံဈေးကွက်ထဲကိုဝင်လာခဲ့တာပါ။မြန်မာနိုင်ငံရဲ့အမှားကွန်ပျစီတူလောင်ရေးတည်ယူပို့ဆောင်ရေးနဲ့ဖြန့်ဖြူးရေးလုပ်ငန်းတွေကိုနိုင်ငံတကာစံချိန်စံညွန့်နဲ့အညီဝန်ဆောင်မှုပေးတဲ့ Metro ကုမ္ပဏီဟာမြန်မာနိုင်ငံတွင်းမှာ Supply Chain လို့ခေါ်တဲ့ကုန်စည်ဖြန့်ဖြူးရေးစနစ်အစစ်မီဖန်တီးနိုင်မှုမြန်မာပြည်သူတွေအတွက်အလုပ်ကိုင်တွေဖန်တီးပေးနိုင်မှုနဲ့ဒေသခံတောင်သူလယ်သမားတွေရဲ့ဝင်ငွေတိုးတက်စေဖို့အကူအညီတွေပေးနိုင်တဲ့အလားအလာရှိတဲ့အတွက်ကမ္ဘာပံအဖွဲ့ကပေးတဲ့ချင်းငွေတွေလည်းရရှိထားတာပါအလားတူပဲတယ်လီကွန်ဆက်သွယ်ရေးကွန်ဆောင်မှုလုပ်ငန်းတွေအတွက်ပမာဏအမြောက်များရင်းနှီးမြှုပ်နှံထားတဲ့တယ်လီနော့ကုမ္ပဏီဟာဆိုရင်လည်းမြန်မာနိုင်ငံတွင်းကပိုင်ဆိုင်မှုတွေကိုဒေါ်လာ105သန်းနဲ့အပီရောင်းချပြီးမြန်မာနိုင်ငံကထွက်ခွာတော့မှာပါတယ်လီနော့ကုမ္ပဏီဟာသုံးစွဲသူတွေရဲ့ကိုယ်ရေးအချက်အလက်တွေနဲ့တယ်လီဖုန်းပြောဆိုမှုတွေကိုစောင့်ကြည့်မှတ်တမ်းတင်မဲ့စပိုင်ဆော့ဝဲတွေအသုံးပြုဖို့အတွက်အာဏာပိုင်တွေကဖိအားပေးတာခံရကြောင်းနဲ့မြန်မာနိုင်ငံကထွက်ခွာမဲ့အစီအစဉ်ကိုလည်းအာဏာသိမ်းစစ်ကောင်စီဘက်ကခွင့်ပြုချက်မပေးသေးတဲ့အတွက်မရေရာမှုတွေကြုံတွေ့နေရတယ်လို့ Nikkie Asia ရဲ့သတင်းဆောင်မှာဖော်ပြထားပါတယ်။ဒါအပြင်မြန်မာနိုင်ငံမှာ2013ခုနှစ်ခေတ်ကယင်းနှိမ့်ညှုံ့နှံလုပ်ကိုင်နေတဲ့ British American Tobacco ဆေးရွက်ကြီးကုမ္ပဏီကလည်းအခုနှစ်ကုန်မှာမြန်မာနိုင်ငံကနေစပြီးထွက်ခွာရမယ့်အကြောင်းအောက်တိုဘာလ12ရက်နေ့ကကြေညာခဲ့ပါတယ်။ဒါအပြင်တိလဘာစိတ်ကန်းဆက်မှုစုံမှာစစ်မြင့်ကွန်တိန်နာစိတ်ကန်းစီမံကိန်းတိဆောက်ရေးအတွက်ယင်းနှိမ့်ညှုံ့နှံမှုအသဘောတူထားတဲ့အိန္ဒိယအဒါနီကုမ္ပဏီကလည်းမြန်မာနိုင်ငံကယင်းနှိမ့်ညှုံ့နှံမှုကိုပြန်လည်ရုပ်သိမ်းမဲ့အကြောင်းမကြာခင်ကကြေညာခဲ့ပါတယ်။မြန်မာနိုင်ငံယင်းနှိမ့်ညှုံ့နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနရဲ့စည်ရင်းတွေအရအခုနှစ်စက်တင်ဘာမှာကုံဆုံးတဲ့ဘန်နာနှစ်အတွင်းမှာမြန်မာနိုင်ငံမှာနိုင်ငံသားယင်းနှိမ့်ညှုံ့နှံမှုစီမံကိန်းပေါင်း1883ခုထိရှိနေတယ်လို့ဆိုပါတယ်။နိုင်ငံသားချင်းနှိမ့်ညံ့မှုအရေးအတွက်ကိုတပ်ဆိုင်ရာဗန္ဒာနှစ်တွေအလိုက်နှိုင်းယှဉ်ရတာဖြစ်တဲ့အတွက်ပြီးခဲ့တဲ့ February လမှာစတင်တဲ့စစ်တပ်ကအာဏာသိမ်းမှုနောက်ပိုင်းနိုင်ငံသားချင်းနှိမ့်ညံ့မှုအရေးအတွက်တိတိတသာထိုးကျသွားလားဆိုတာကိုခုချိန်မှမသိနိုင်သေးပါဘူး။ဒါပေမဲ့ဒီဗန္ဒာနှစ်အတွင်းမှာအသက်ခွင့်ပြုပေးနိုင်ခဲ့တဲ့နိုင်ငံသားချင်းနှိမ့်ညံ့မှုစီမံကိန်းအသက်အရေးအတွက်ကတော့48ခုထိပဲရှိပြီးဒါဟာအရင်နှစ်ကတည်းက9ဘုံတဘုံပဲရှိတယ်လို့သိရပါဗျ။ဒီနိုင်ငံသားချင်းနှိမ့်ညံ့မှုအားလုံးဟာစစ်တပ်ကအာဏာမသိမ်းခင်ကလေးကခွင့်ပြုပြီးသားစီမံကိန်းတွေဖြစ်ပါတယ်။နိုင်ငံတကာငွေကြေးရမုံငွေဖွဲ့ IMF ကတော့မြန်မာနိုင်ငံမှာလာမယ့်နှစ်မှာမြန်မာနိုင်ငံရဲ့စီးပွားရေးဟာ 6.5% ရာရင်းနှုန်းထိတိုးတက်လိမ့်မယ်လို့အာဏာမသိမ်းခင်ကခန့်မှန်းထားပေမဲ့အာဏာသိမ်းပြီးတဲ့နောက်မှာတော့မသေးကြမရမှုတွေကြောင့်တိုးတက်မှု 3.1% ရာခိုင်နှုန်းပဲရှိတော့မယ်လို့ပြင်ဆင်ခန့်မှန်းလိုက်ပါတယ်။အာဏာသိမ်းစစ်ကောင်စီလက်ထက်မှာနိုင်ငံသားယင်းနှိမ့်ညံ့မှုလုပ်ငန်းအချို့စတင်ထွက်ခွာနေပြီးအချို့ကလည်းမကြခင်ထွက်ခွာဖို့ပြင်ဆင်နေကြတဲ့အချိန်မှာဂျပန်ကုမ္ပဏီတွေကတော့ရှစ်မတိုးတာနောက်မဆုတ်တာအခြေအနေထဲမှာပိတ်မိနေကြတယ်လို့ Nikkie Asia သတင်းစာကဖော်ပြပါဗျ။မြန်မာနိုင်ငံမှာ2011ခုနှစ်ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေစတင်ခဲ့ပြီးတဲ့နောက်ရရှိခဲ့တဲ့နိုင်ငံသားချင်းနှိမ့်ညံ့မှုတွေထဲမှာဂျပန်ကုမ္ပဏီတွေကပမာဏအများဆုံးဖြစ်ပါတယ်။ဂျပန်ကုမ္ပဏီတွေဟာမြန်မာနိုင်ငံကလုပ်ငန်းတွေထဲမှာပမာဏတော်တော်များများယင်းနှိမ့်ညံ့ထားပြီးဖြစ်တဲ့အတွက်ပြန်ထွက်ဖို့မလွယ်ကူပဲဖြစ်နေတယ်လို့ဂျပန်လုပ်ငန်းရှင်တို့ကပြောပါဗျ။မြန်မာနိုင်ငံမှာကုန်ထုတ်လုပ်ရေးလုပ်ငန်းတွေလုပ်ကိုင်နေတဲ့ဂျပန်လုပ်ငန်းရှင်တူကတော့သူတို့ကုမ္ပဏီအနေနဲ့အာဏာသိမ်းစစ်ကောင်စီကဂရိပြုထားတဲ့2023ခုနှစ်ရွေးကောက်ပွဲအခြေအနေဘယ်လိုရှိမလဲဆိုတာကိုစပ်ပြီးစောင့်ကြည့်အောင်မယ်လို့ Nikkie Asia ကိုပြောပါတယ်။အခုဆိုရင်ဂျပန်နိုင်ငံကယင်းနှိမ့်ညံ့မှုနဲ့အဓိကတိစောက်ထားတဲ့ရန်ကုန်တိုင်းကတီလဝါဆက်မှုစုံမှာဆိုရင်ကိုရိုနာကပ်ရောဂါနဲ့စစ်တပ်ကအာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းပိတ်သိမ်းထားတဲ့ဆက်ယုံတွေကအချို့ပြန်လည်လည်ပတ်နေကြပြီလို့ဆိုပါတယ်။လုပ်ငန်းအလုံးရဲ့90ရာခိုင်နှုန်းလောက်ထိကပြန်လည်လည်ပတ်နေကြပြီလို့စက်မှုဆောင်တာဝန်ရှိသူတွေကပြောကြပါမိ။စက်မှုဆောင်တွေကစားတောက်ဆိုင်ပန်ရှင်တွေကတော့အရင်ကရောင်းအားရဲ့9ဘုံတဘုံလောက်ပဲရှိတော့တယ်လို့ပြောကြခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်ရေကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော် RFA ရုံးချုပ်ကနေထုတ်လွှင့်နေတာဖြစ်ပါတယ်။